โอเคอารมณ์แม่มิงลาบครับเนี่ยเชลเลนของฉันเนี่ยนี่เปลี่ยนเลยจู่ๆไล่ไปเลยครับทีนี้จนถึงพี่แม่เจ้าเนี่ยเลียรอจนเราเนี่ยต้องอยู่นี่เนี่ยฟงนี่เนี่ยซิสเต็มไว้มาบ่เนาะป่าวนเนี่ยเฉลเลดอารมณ์โหจนเราที่ฟงเนี่ยนี่เปลี่ยนอะไรกูจิชูไหนแม่นี่เลียนเลยจนเราไปดูเลลุไปเต็นเซ่ไปต่อมาไปไปเลยครับที่ไปดูเลลุสงที่จีไปต่อไปเสียเนาะไม่สวยอ่ะไม่สวยต้องอยู่นี่เนี่ยฟงแม่เพี้ยเพี้ยแต่มาไม่สวยต้องไ
system wine marble, no power in a chaletti alomo, a chaletti alomo, general Russia, just jassi, tishi nima, pepper, jacno, Jacu chamas, you know, Nizin Boam, Ludin Lulu, Homer, Luna, don't you need jar by Jack, have a general. ကိုတော့နေရဖုန်းပဲဖြစ်ဖြစ်ဒါမှမဟုတ်အခြားသူရဖုန်းပဲဖြစ်ဖြစ်ပေါ့နော်အဲ့ဖုန်းရဲ့စနစ်တိုင်းမှာမှပါဝင်တဲ့
တွေ့ရပါလိမ့်မယ်ဗျာเนาะဒီနေရာမှာကျွန်တော်နက်ဝက်ဆိုတာလေးရှိတယ်အဲ့နက်ဝက်အောက်မှာရေးပေးထားတာတော့ဒီဖုန်းကဘယ်လိုစင်ကပ်မျိုးသားတွေအသုံးပြုလို့ရမလဲဆိုတာကိုကျွန်တော်တို့ကြည့်ရှုနိုင်မှာဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော်တို့လန့်ပေါ့เนาะလန့်လောက်တဲ့ဆိုတာဒီဖုန်းကိုထုတ်လိုက်တဲ့ခုနှစ်ပေါ့ဗျာကုမ္ပဏီရဲ့စက်ရုံကနေထုတ်လိုက်တဲ့ခုနှစ်ကိုပြောတာပ
ကျွန်တော်တို့ဒီအချက်လက်ကလေးမှာကြည့်လို့ရပါတယ်ဗျအများကြီးပါပဲဗျဒါကျွန်တော်အခုကရီယယ်မီစစ်ကိုစန်သဘောအနေနဲ့ရှာပြတာပါရီယယ်မီစစ်မှာမဟုတ်ဘူးဗောနော်မိတ်ဆွေတို့ရှာခြင်းနဲ့ဖုန်းဘယ်လိုဖုန်းမျိုးစားအောင်မဆိုအကုန်လုံးကိုရှာလို့ရပါတယ်ဗျကလုံးဖုန်းကလွယ်လို့ဗောနော်ဘရန်ရှိတဲ့ဖုန်းအကုန်လုံးရှာလို့ရပါတယ် Android ပဲဖြစ်ဖြစ်အိုင်ဝက်ပဲဖြစ်ဖြစ်ဗောနော်အကုန်လုံးကိုဒီ GSM Arena ဆိုတဲ့ဝက်ဘ်ဆိုက်ကနေရှာလို့ရမှာဖြစ်ပါတယ်ဗျပြီးရင်ဖုန်းစကရင်ဆိုက်ဗောနော်ဒီဖုန်းစကရင်ဆိုက်ရဲ့ရုပ်ထွက်အနေထားကိုအသေးစိတ်ကြည့်ချင်တယ်ဆိုရင်လည်းဒီ display ဆိုတဲ့အောက်မှာတွားပြီးကြည့်လို့ရပါတယ်ဗျ ဒီနေရာမှာကွက်ကုန်းလို့ရေးထားရင်เนาะကွက်ကုန်းစီပီယူကိုအသုံးပြုထားရပဲဖြစ်ပါတယ်ဗျအဲဒါဆိုရင်တော့ကျွန်တော်တို့ဒီ HIAO MI ဗောနော Xiaomi Mi Note 11ဆိုပြီးကျွန်တော်ရှာကြည့်လိုက်မယ်เนาะမာ Mi Note 11ကိုတစ်ချက်နှိပ်လိုက်မယ်အဲအော်ကျွန်တော်ခုနကရှာပြခဲ့ချိန်မှာတခုမိနေခဲ့တယ်ကျွန်တော်ဖုန်းကဘာရောင်နေထုတ်ထားတာလဲမပြခဲ့အောင်เนาะအဲဒီဖုန်းတစ်လုံးကဘာရောင်နေထုတ်ထားတာလဲဆိုတာကိုကျွန်တော်သိရှိခြင်းနဲ့အဲကျွန်တော်ဖုန်းတစ်လုံးကဘာရောင်နေထုတ်ထားတာလဲကိုသိရှိခြင်းနဲ့ဆိုရင်တော့ဒီမှာဖုန်းပု
Wali, maybe Agun and Swell like that. Agun and Swell, I am official MA Suri Aung Wal, the Tatu, Defon, yeah, Bona, the Bona, being Defon, total a young river. Dimas and the Mino Levin, so eh, a young Tonyan total, yeah, a Piaon, she may be the Blue Comle Kayong, a mayon lab, yeah, a little young little be the Nelson, a young Libona, a young Tonyan total. And the Lumu do a young lady, she nine Ebona, Dara do ye, Bona and Libo, little Bona and Lily Bota. Tajano. Go Lila Genu with Fifi, yeah. Tamamo, phone along wagon, you look with Fifi Bona, D. John Ali, a young don't win my paper, yeah. General phone along wagon, ye, go giant near Morema, two assistant and my mono, a chalet, a blow ballet, or general, to meow to a mini the Amuro, Sion Nami, mini the Amuro, Tiniani, Bido, General Gushabia, and Nilan Line, or two shall we my paper, yeah. Now be a general phone second lotion, they come you with Fifi, I'm a phone second wagon, I feel, you know, go wagon and phone. အဘယ်နှခုနှစ်ကထွက်တာလဲဘာကြီးပါလဲအဲဒီလိုမျိုးတွေကိုသူများအညာမခံအောင်လို့ကျွန်တော်ဒီနေရာနေပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဗျအဲပြီးရင်တော့ခုနကတော့အတိုင်းပဲပေါ့နော်ဒီအောက်ကစီပီယူတွေမမ်မိုနီတွေသူ့ရဲ့ဒစ်စပလေးတွေပြီးတော့ဘော်ဒီတွေစကွန်ဆိုက်တွေဒါတွေအကုန်လုံးကိုလည်းဒီမှာအကုန်လုံးသွားပြီးကြည့်လို့ရအောင်မှာဖြစ်ပါတယ်ဗျကျွန်တော်ကတော့ဒါခုနကတော့အဆန်သဘောအနေနဲ့မီနို
ကိုကသူများ
ဟိုအခြားတယောက်ကကိုယ့်ကိုပြဖုန်းတက်ဝယ်လိုက်ဆိုလာကြွားတဲ့ခါမျိုးကြီးပါလေဆိုရင်လည်းကျွန်တော်ဒီနေရာမှာသူ့ရဲ့ဖုန်းကရမ်ဘလောက်ပါလေဈေးကဘလောက်လဲလူဟာမျိုးတွေပေါ့နော်သူ့ရဲ့ဖုန်းကဟိုအချက်လက်တွေဘာဘာကြီးပါလဲဆိုတော့ကိုယ်သူ့ကိုမင်းနေကြမလို့ပဲနဲ့ဒီနေရာနေ့အလွယ်တကူရှာပြီးကြည့်လို့ရမှာဖြစ်ပါလေဗျအဲဗီဒီယိုလေးကတော့ဒီမှာပဲဆုံးသက်ခွင့်ပြုပါခင်